အားလုံးပဲမင်္ဂလာပါရှင် Story Collection Channel နဲ့ပြန်လည်ကြိုဆိုလိုက်ပါရရှင်ဒီနေ့မှာတော့တရားပြပြသွားမယ့်အကြောင်းအရာကဘဝကိုစိတ်ချမ်းသာစွာနေနည်းအပိုင်းနှစ်ပဲဖြစ်ပါတယ်ရှင်တခါတလေတရားတို့စိတ်ပင်ပန်းနေရတာကဘဝကခက်ခဲလို့မဟုတ်ပါဘူးကိုယ်စိတ်ထဲမှာမလိုအပ်တဲ့အရာတွေကိုအယံများများကြီးတည်ထားမိလို့ဖြစ်ပါတယ်မကျေနပ်မှုတွေနောင်တတွေဒေါသတွေနှိုင်းယှဉ်မှုတွေအတိတ်ကနာကျင်မှုတွေဒီအရာတွေကမမြင်ရပေမဲ့စိတ်ကိုနေတိုင်းဖိစီးနေတဲ့ဝန်တော့ဝန်ပိုးတွေဖြစ်ပါတယ်လူတစ်ယောက်ဟာလက်ထဲမှာရေတစ်ခွက်ကို10မိနစ်ပဲကင်ထားရင်ဘာမှမဖြစ်ပါဘူးတနာရီကြာကင်ထားလို့ရှိရင်တော့လက်ညောင်းလာမယ်တနေ့လုံးကင်ထားမိရင်တော့နာကျင်ပြီးတော့မခံနိုင်မဲဖြစ်လာမယ်ရေတစ်ခွက်ရဲ့အလေးချိန်ကမပြောင်းလဲပါဘူးပြောင်းလဲသွားတာကကင်ထားတဲ့အချိန်ပဲဖြစ်ပါတယ်စိတ်ထဲကပြဿနာတွေဆိုတာကလည်းဒီလိုပါပဲအချိန်အကြာကြီးမလွတ်ဘဲနဲ့ကင်ထားလေးကိုပို့ပြီးတော့ဗမန်းစီလေးပါပဲစတုထမြောက်အချက်ကတော့လက်လွတ်ပေးတဲ့ခြင်းကအားနေတာမဟုတ်ပါဘူးငါမမေ့နိုင်သေးဘူးဆိုတဲ့စကားကိုလူတော်တော်များများပြောဖို့ကြပါတယ်ဒါပေမဲ့မမေ့နိုင်တာနဲ့လက်မလွတ်နိုင်တာကမတူပါဘူးနော်လက်လွတ်ပေးတယ်ဆိုတာကဖြစ်ခဲ့တာတွေကိုမေးဖြောက်ပြလိုက်တာမဟုတ်ပါဘူးနာကျင်ခဲ့တာတွေကိုမြင်လိုက်တာလည်းမဟုတ်ပါဘူးလက်လွတ်ပေးတယ်ဆိုတာကဒီအရာကငါဘဝကိုဆက်ပြီးမထိန်ချုပ်တော့ဘူးလို့ဆုံးဖြတ်လိုက်တာပါကိုနာကျင်စေခဲ့တဲ့သူကိုမုန်းနေလို့လည်းသူ့ဘဝကပြောင်းလဲမသွားပါဘူးဒါပေမဲ့ကိုယ်စိတ်ကတော့နေတိုင်းပူလောင်နေရပါတယ်တချို့လူတွေကကိုယ့်ဘဝတွေကိုဝင်လာတာကအမြဲတမ်းအတွက်နေဖို့လာတာမဟုတ်ပါဘူးသင်ခန်းစာတစ်ခုပေးဖို့အတွက်တက်ရောက်လာတာမျိုးလည်းဖြစ်တတ်ပါတယ်။တကားတစ်ချက်ကိုပိတ်မှနောက်တကားတစ်ချက်ကိုဖွင့်နိုင်တယ်လို့အတိတ်ကိုလက်လွတ်ပေးနိုင်မှဘဝအသစ်ကိုကြိုးစိုးနိုင်ပါတယ်။ပြင်စမအချက်အနေနဲ့နှိုင်းယှဉ်မှုတွေကပျော်ရွှင်မှုကိုခိုးယူတတ်ပါတယ်ဆိုတာပဲဖြစ်ပါတယ်။ဒီနေ့ social media ကိုဖွင့်လိုက်လို့ရှိရင်တယောက်ကတော့နိုင်ငံခြားခရီးထွက်နေတယ်။တယောက်ကကားအသစ်ဝယ်ထားတယ်။တယောက်ကအောင်မြင်မှုတွေကိုမျှဝေနေတယ်။ကြီးရဲနဲ့ငါဘဝကဘာမှလည်းမဖြစ်လာသေးဘူး။ငါကသူတို့လောက်လည်းမတော်ဘူးဆိုတဲ့အတွေ့တွေဝင်လာတတ်ပါတယ်။ဒါပေမဲ့သူတို့ရဲ့ဘဝတစ်ခုလုံးကိုမမြင်ရဘဲဓာတ်ပုံတစ်ပုံနဲ့ကိုယ့်ဘဝတစ်ခုလုံးကိုသွားနိုင်နေတာကတရားမျှတမှုရှိပါရဲ့လား။လူတိုင်းမှာမပြောချင်တဲ့တရားတွေရှိတယ်။မမြင်ရတဲ့မျက်ရည်တွေရှိတယ်။အောင်မြင်မှုရဲ့နောက်ွယ်မှာအိတ်မပြောတဲ့ညာတွေရှိတယ်။ဒါကြောင့်တခြားသူတွေနဲ့မနိုင်ရှင်ပါနဲ့မနေ့ကကိုနဲ့ပဲနိုင်ရှင်ပါဒီနေ့ငါနည်းနည်းပိုကောင်းလာပြီလား။နည်းနည်းပိုပြီးတော့တင်ယူလာနိုင်ပြီလား။နည်းနည်းပိုပြီးတော့ကျန်တာတက်လာပြီလား။ဒီမိခွန်းတွေကသာကိုဘဝကိုတိုးတက်စေမှာပါစတမမြောက်အချက်အနေနဲ့ကိုစိတ်ကိုအနာပေးပါဒါတို့ကဖုန်းဘက်ထရီ20လောက်ကြာရင်အာသွန်းနေကားကိုစီကုန်ရင်စီဖြည့်တယ်ဒါပေမဲ့ကိုစိတ်ပင်ပန်းနေတဲ့အချိန်မှာတော့တီးခံလိုက်အောင်ဆက်လုပ်လိုက်အောင်ဆိုပြီးတော့ကိုအတင်း PR တွေပေးတတ်ကြပါတယ်လူတစ်ယောက်ကအမြဲတမ်းမှနေဖို့မလိုပါဘူးတခါတလေအနားယူတာကပြင်းတာမဟုတ်ပါဘူးပြန်လည်ပြီးတော့အားဖြည့်တာပါတိတ်လေးလမ်းလျှောက်တာစာအုပ်ဖတ်တာတဘာဝကိုကြည်တာမိသားစုနဲ့အချိန်ဖြုံးတာဒါတွေကငွေမကုန်ပေမဲ့စိတ်ကိုအယမ်းကူစားပေးနိုင်ပါတယ်ဒါတို့ကအများစုပေါ့နော်ဒီဘဝကိုအနိုင်ယူဖို့ကြိုးစားနေကြတယ်ဒါပေမဲ့ဘဝဆိုတာကအနိုင်ယူရမယ့်ရန်သူမဟုတ်ပါဘူးနားလည်ရမယ့်ဆရာတစ်ယောက်ပါတချို့ရက်တွေမှာအရာအလုံးအဆင်ပြေနေမယ်အရာအလုံးကမျောလင့်တယ်လို့မဖြစ်ဘူးပေါ့နော်တချို့ရက်တွေမှာအဆင်ပြေမယ်တချို့ရက်တွေကအရာအလုံးမျောလင့်တယ်လို့မဖြစ်ဘူးပေါ့နော်အဲ့လိုမျိုးတွေဖြစ်လာတဲ့အခါမျိုးကြလို့ရှိရင်ပေါ့နော်ဘယ်လူနည်းမျိုးမှာပဲဖြစ်ဖြစ်ကိုယ်စိတ်ငြိမ်းချမ်းမှုကိုမဆုံးရှုံးဖို့ကပို့ပြီးတော့အရေးကြီးပါတယ်စိတ်ချမ်းသာတဲ့ဘဝဆိုတာကပြဿနာမရှိတဲ့ဘဝမဟုတ်ပါဘူးပြဿနာတွေကြားထဲမှာတောင်ပြုံးနိုင်တဲ့နှလုံးသားတစ်ခုရှိနေတဲ့ဘဝကိုဆိုလိုတာပါတခါတလေမှာဘဝကဒါတို့ကိုမိခွန်းတစ်ခုမိတတ်ပါတယ်မင်းပတ်စံဘယ်လောက်ရှိလဲဆိုတာမျိုးမဟုတ်ပါဘူးမင်းဘယ်လောက်နာမည်ကြီးလဲဆိုတာလည်းမဟုတ်ပါဘူးမင်းဒီနေ့စိတ်ငြိမ်းချမ်းရလားဆိုတာကိုမေးတတ်ပါတယ်အဲ့ဒီမိခွန်းကရိုးရှင်းပေမဲ့ဘဝရဲ့အရေးကြီးဆုံးမိခွန်းတွေကတကူဖြစ်ပါတယ်လူတော်တော်များများကဘဝကိုအလင်းလို့ရင်းနဲ့နေအောင်ထွက်တာကိုတောင်သိချာမကြည့်ပြတတ်တဲ့အခါတွေရှိပါတယ်မိသားစုနဲ့ထမင်းတက်နဲ့တောင်အေးစီစီမစားဖြစ်တဲ့အချိန်တွေလည်းရှိပါတယ်ကိုချစ်တဲ့သူကိုကျေးဇူးတင်ပါတယ်ဆိုတဲ့စကားတခွန်းတောင်မပြောပြတော့တဲ့အချိန်တွေလည်းရှိတယ်အချိန်ရှိမှလုပ်မယ်နောက်မှပြောမယ်အလုပ်ပြီးမှအနားယူမယ်ဒီလိုနဲ့ဘဝရဲ့အလှဆုံးအချိန်တွေကတတိမထားမိခင်မှာပဲဖြတ်တန်းသွားတတ်ပါတယ်တနေ့မှာအသက်ကြီးလာတဲ့အခါနောင်တရတာကငါအလုပ်မလုံလောက်ဘူးဆိုတာမဟုတ်ပါဘူးငါမပျော်ရွှင်အောင်ကိုအရန်တွေဖိအားပေးမိခဲ့တယ်ငါချစ်ရတဲ့သူတွေနဲ့အချိန်မပေးမိခဲ့ဘူးင
ငါလူတွေရဲ့အမြင်ကိုအရန်ဂရုစိုက်ခဲ့မိတယ်ငါချစ်ရတဲ့သူတွေနဲ့ပေါ့နော်ဝေးဝေးမှနေခဲ့တယ်ဒီလိုနောင်တတွေဖြစ်လာတတ်ပါတယ်ဒါကြောင့်အသက်ရှင်နေရုံနဲ့မလုံလောက်ပါဘူးအဓိပ္ပာယ်ရှိရှိအသက်ရှင်ဖို့လဲလိုပါတယ်တခါတလေအောင်မြင်မှုကိုလိုက်စားရင်းနဲ့စိတ်ရဲ့ငြိမ်းချမ်းမှုကိုဆုံးရှုံးမိတတ်ပါတယ်ဒါပေမဲ့စိတ်ငြိမ်းချမ်းမှုကိုဆုံးရှုံးပြီးတော့ရလာတဲ့အောင်မြင်မှုကတကယ်တန်ဖိုးရှိရလားဘဝရဲ့အဓိပ္ပာယ်ကလူတိုင်းကိုအနာယူဖို့မဟုတ်ပါဘူးမနေ့ကကိုကဒီနေ့ကိုထပ်ပို့ပြီးတော့ကောင်းလာတာမျိုးပါမနေ့ကထပ်ပို့ပြီးတော့စိတ်ရှည်လာတယ်မနေ့ကထပ်ပို့ပြီးတော့နားလည်တတ်လာတယ်ပြီးတော့ပို့ပြီးတော့ကျင်နာတတ်လာတယ်ဒီလိုပြောင်းလဲမှုလေးတွေကဘဝကိုအမှန်တကယ်လှပစေပါတယ်လူတိုင်းရဲ့ဘဝမှာမုန်တိုင်းတွေရှိပါတယ်ဒါပေမဲ့မုန်တိုင်းတိုင်းကကောင်းကင်ကိုထာဝရဖုံးမထားနိုင်ပါဘူးမိုးရွာပြီးရင်တနေ့နေ့တော့နေအောင်ပြန်ထွက်လာတတ်ပါတယ်ဒီနေ့ကိုကအယမ်းပင်ပန်းနေတယ်ဆိုလို့ရှိရင်ဒီနေ့ကိုကစိတ်ထဲကျနေတယ်ဆိုလို့ရှိရင်ဒီနေ့ကိုကမျက်ရည်ကျနေတယ်ဆိုလို့ရှိရင်ဒါကိုဘဝရဲ့အဆုံးသတ်မဟုတ်ပါဘူးအနားယူလို့ရပါတယ်ငိုလို့ရပါတယ်ဒါပေမဲ့ကိုလက်မလျှော့လိုက်ပါနဲ့ကိုရဲ့တန်မိုးဟာလူတွေရဲ့ချီးကျူးမှုနဲ့မသက်ဆိုင်ပါဘူးကိုရဲ့တန်မိုးဟာကိုမှရှိတဲ့ငွေကြေးနဲ့လည်းမတိုင်းတာပါဘူးကိုရဲ့တန်မိုးဟာကိုဘယ်လိုလူမျိုးဖြစ်ဖို့နေတိုင်းရွေးချယ်နေတယ်လဲဆိုတဲ့အပေါ်မှာပဲမူတည်ပါတယ်ဒီနေ့ဒီချိန်ကစပြီးတော့မလိုအပ်တဲ့စိတ်ဝင်ပန်းမှုတွေကိုနည်းနည်းလျှော့ချလိုက်ပါမလိုအပ်တဲ့နှိုင်းယှဉ်မှုတွေကိုရပ်လိုက်ပါကိုနာကျင်စေတဲ့အတိတ်ကိုတဖြည်းဖြည်းလက်လွတ်ပေးလိုက်ပါကိုပိုချစ်ပါကိုကျမ်းမာရေးကိုဂရုစိုက်ပါကိုမိသားစုကိုအချိန်ပေးပါပြီးတော့မနက်တိုင်းနိုးလာတဲ့အချိန်တိုင်းဒီနေ့ကိုအတိတ်ပဲရှိဖြတ်တန်းမယ်လို့ကိုပြောလိုက်ပါဘဝကပြည့်စုံလာမှပျော်ရွှင်ရတာမျိုးမဟုတ်ပါဘူးမပြည့်စုံတဲ့ဘဝကိုလက်ခံပြီးတော့ကျေးဇူးတင်တတ်တဲ့နှလုံးသားနဲ့နေတတ်တဲ့အခါမှာစိတ်ချမ်းသာမှုကကိုအနာကိုတဖြည်းဖြည်းရောက်လာတာပါဒီဗီဒီယိုရဲ့အဆုံးမှာပေါ့နော်ဒီနားထောင်နေတဲ့ပရိသတ်တွေအကုန်လုံးကိုစကားလက်ဆောင်လေးပေးချင်တာကတော့ဘဝကကိုအမြဲတမ်းအဆင်ပြေအောင်မပေးနိုင်ဘူးဒါပေမဲ့ကိုရဲ့စိတ်နေသဘောထားကတော့အဆင်မပြေရဲ့နေ့တွေကိုတောင်မှပဲအဓိပ္ပာယ်ရှိရဲ့နေ့တွေအဖြစ်ပြောင်းလဲပေးနိုင်နေဆိုတာပါပဲရှင်ဒီစကားလေးကိုတော့မှတ်ထားပေးပါနော်ပျော်ရွှင်မှုဆိုတာကရှာတွေ့တဲ့အရာရှာတွေ့ရတဲ့အရာမဟုတ်ပါဘူးနေ့တိုင်းရွေးချယ်တည်ဆောက်ရတဲ့ဘဝနေထိုင်မှုပုံစံတစ်မျိုးပါပဲဒီနေ့လေစိတ်ငြိမ်းချမ်းတဲ့ဘဝကိုစတင်ရွေးချယ်နိုင်ပါစေအားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုတွေမှာထပ်မံဆုံတွေ့ကြမယ်နော်နောက်ဆင်သူပရိသတ်ကြီးလည်းစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေရှင်